ျွန်တော် spice house ဆိုတာတန်ကောက်မှာဖွင့်နေပြီဆိုပြီးတော့ဒီထိုင်ရောက်မြန်မာတွေကလည်းလာအားပေးကြရပြီingredients တွေပေါ့နော်အဲ့ဒါတွေကအမြဲလက်လက်ဆက်ဆက်မှာရေအဲ့အတွက် taste ကအမြဲ fresh ဖြစ်တယ်ဗျာစတောက်မားကတ်ပေါ်မှာကျွန်တော်ရဲ့ company ကို listed ဖြစ်အောင်ကျွန်တော်တို့စူးစမ်းမယ်MC မင်္ဂလာပါခင်ဗျာကျွန်တော်နာမည်ကိုအောင်ထက်ပါခင်ဗျာဒီကျွန်တော်ရဲ့ Spicy House Thailand ကိုဒီဆမ်ယန်မစ်တောင် Shopping Mall လေးလွှာမှာဖွင့်ထားတာဖြစ်ပါတယ်ခင်ဗျာကျွန်တော်ဆိုင်ထဲတစ်ချက်ဝင်ကြည့်အောင်ဗျာစวัสดีครับကျွန်တော်ចောင်းပြီးတော့ဒီစီးပွားရေးအလုပ်တွေလုပ်ဖို့စဉ်းစားတော့ကျွန်တော်ဒီ Cash Turnover Man နဲ့business မျိုးကျွန်တော်လုပ်ချင်တာဗျာဒီ F&B လုပ်ငန်းကြီးကကဲပြီးရောင်းရခဲ့မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမွေလည်ပတ်မှုတွေမြန်မြန်ဝင်ဝင်တွေလည်းအများကြီးပြန်ပြီး collab လုပ်လို့ရတယ်ဗျာအဲ့တော့ကျွန်တော်ကဒီကိုယ်ပိုင် brand တစ်ခု set up လုပ်မလားသို့မဟုတ် franchise လုပ်မလားဆိုပြီးကျွန်တော်စဉ်းစားရဲfranchise တာတော့ကျွန်တော်ចောင်းပြီးချင်းဖြစ်တဲ့အတွက်ကျွန်တော်မှာ F&B experience ကမရှိဘူး F&B background လည်းမရှိဘူးအဲ့ဒီအတွက်ကြောင့်ဒီကျွန်တော်လုပ်ချင်တဲ့ franchise brand တွေကြတော့လုပ်ဖို့နည်းနည်းခက်တယ်ဗျာအဲ့ဒါနဲ့ကျွန်တော် brand တစ်ခုတိဆောက်ပြသွားတာပါဗျာ2017ခုနှစ်လောက်မှာပါเนาะဒီကျွန်တော်ဒီ Singapore မှာចောင်းစားတက်တော့ကျွန်တော်မလာရှန်ကိုဆိုတာဘာမှန်းတော့ကျွန်တော်မသိသေးဘူးဗျာဒါပေမဲ့2012 2013လောက်မှာဒီမလာရှန်ကို business ကြီးကဆက်ပြီး booming ဖြစ်လာတာ Singapore မှာပါเนาะကျွန်တော်ဆက်ပြီးတတိထားမိလာနေရာတိုင်းလိုလိုမှာရလာတာဗျာအဲ့တော့ကျွန်တော်ဒီ business က potential ရှိရဆိုပြီးတော့ကျွန်တော်မလာရှန်ကိုရွေးပြစ်သွားတာပါခင်ဗျာကျွန်တော်အဓိကတော့ဒီ source of income ဒီဝင်ဝင်ရလန်းတွေကိုကျွန်တော်ခွဲထားချင်တာဗျာဒီကျွန်တော် concept အသစ်နဲ့ restaurant တွေကျွန်တော်လုပ်ဖို့စဉ်းစားပြီးမှကျွန်တော်အရင်စိတ်တိုင်းမကြသေးရနဲ့ကျွန်တော်ဒီရှိပြီးသား business ကိုပဲဒီ market အသစ်မှာ expand လုပ်ပြသွားတာဒီ local F&B brand ကိုကျွန်တော် international market မှာယက်တည်နိုင်အောင်ကျွန်တော်စူးစမ်းမယ်ပြီးရင်တော့ကျွန်တော် company grow ဖြစ်ဖို့အတွက်ကျွန်တော်တို့ဒီဆိုင်ွက်တွေဖွင့်မယ်ဒီ ultimate goal ကတော့ကျွန်တော်တို့ဒီ stock market တွေဝင်ဖို့ပါဗျာဒီကျွန်တော်တို့ရဲ့ stock market ပေါ်မှာကျွန်တော်တို့ရဲ့ company ကို listed ဖြစ်အောင်ကျွန်တော်တို့စူးစမ်းမယ်အဲ့လောက်ထိမျှော်မှန်းထားပါတယ်ဗျာအမောင်ဆုံးကတော့ကျွန်တော်ဒီဘာသာစကားအခက်ခဲပေါ့ဗျာဒီဘန်ကောက်မှာစားတောက်ဆိုင်ဖွင့်မယ်ဆိုလို့ရှိရင်ဒီစာမွေးဖြေရတာတွေရှိရဗျာဒီ food hygiene နဲ့ပတ်သက်တာတွေပေါ့နော်ဒီပြီးရင်ဆိုင်မဖွင့်ခင်မှာဆိုလို့ရှိရင် government officer တွေကသူတို့ရဲ့စံနှုန်းတွေနဲ့ညီမညီဆိုပြီးတော့အဲ့လိုစစ်ဆေးမှုတွေတော့ရှိရဗျာဒါပေမဲ့အခက်ခဲဆုံးကတော့ဒီ covid ပါပဲဗျာဒီကျွန်တော်တို့အခုဆိုရင်ဒီဖွင့်လာတာ2နှစ်ခွဲကျော်လောက်ရှိပြီဗျာပထမဆုံး၄-၅လလောက်ကတော့ကျွန်တော်တို့ဒီ consumer behavior တွေကျွန်တော်လေ့လာရတယ်။ဒီ time customer တွေဘယ်လိုအရသာကြီးကြိုက်လဲ၊ဘယ်လိုပတ်ဝန်းကျင်ပစ္စည်းကြီးကြိုက်လဲ။ဒီ supply chain ဘက်မှာဆိုလို့ရှိရင်လည်းဘယ် supplier တွေကကောင်းလဲ၊ဘယ်ပစ္စည်းတွေကပစ္စည်းပြတ်တက်လဲ၊ဘယ်ပစ္စည်းတွေကအများရန်ရလဲဆိုတော့ကျွန်တော်တို့အဲ့လိုမျိုး research တွေလုပ်ရတယ်။ဒီ၄-၅လအကျော်လောက်မှာကျွန်တော်စပြီးအခြေကျတယ်၊လုပ်ငန်းလည်ပတ်လာတဲ့အချိန်မှာ covid ကဘန်ကောက်ကိုရောက်လာတယ်ဗျာ။အဲ့ဒါတော့အခက်အခဲဆုံးပါပဲ။ဒါပေမဲ့ကျွန်တော်မှဒီနားလည်မှုရှိရ team ရှိရအတွက်ဒီအခက်အခဲနဲ့ကြုံလာတဲ့အခါမှာအများကြီးလွယ်ကူစေပါတယ်ဗျာ။2နှစ်လောက်ရှိပြီကျွန်တော်ဒီမှာအများကြီးဒီ Thai เนี่ยဒီ franchise လို့ offer ကျွန်တော်ရခဲ့เนาะအဲ့ဒီကကျွန်တော်ဒီဘက်မှာဒီ market က potential ရှိရဆိုတော့ကျွန်တော်ကစပြီးတော့တည်နေရပါเนาะကျွန်တော်ဒါပေမဲ့ account တက်မပေါ်ပြစ်သေးဘူးဗျာ2နှစ်လောက်တော့ရှိပါပြီကျွန်တော်စိတ်ထဲမှာစဉ်းစားနေရတော့ဆက်စချင်းတော့ဆိုဒီ Mala Shankor ဆိုတာလေဒီ Thai မှာအရင်လူတွေအတိမများသေးဘူးဗျာ Thai မှာရှိတော့ရှိမယ်ဗျာဒါပေမဲ့အရင်ဒီလို trendy ဖြစ်နေတဲ့ဒီအစားအသောက်တစ်ခုတော့မဟုတ်ဘူးဗျာအဲ့တော့ကျွန်တော်တို့အချိန်ယူရတယ်တေချာလေးဒီသူတို့ရဲ့ market survey တွေလုပ်ရတယ် research တွေလုပ်ပြီးတော့အနေအထားတစ်ခုကိုရအောင်ကျွန်တော်တို့ကဖြည်းဖြည်းချင်းလုပ်ယူရတာပေါ့ဗျာ shopping mall တွေမှာစိုင်ကဲနေရာရှာတာဆက်ကျွန်တော်တို့အတွက်ဒီ challenging ဖြစ်တယ်ဗျာကျွန်တော်တို့ဒီ brand ကိုဒီ shopping mall တွေကမသိဘူးပေါ့နော်အဲ့တော့ကျွန်တော်တို့ကဒီ brand presentation တွေလုပ်ရတယ်သူတို့လက်ခံအောင်ပေါ့နော် shopping mall တွေလက်ခံအောင်ကျွန်တော်တို့ကဒီ brand potential ရှိရဆိုတာကိုသူတို့လက်ခံအောင်ပြောပြရတာပေါ့နော်ဒီ
ပုံမှန်အဖြစ်ကျွန်တော်တို့နားလဲရတော့ဒီထိုင်းလူမျိုးတွေအဆက်ကြိုက်တယ်။ဒါပေမဲ့ဒီဘန်ကောက်ဒီ downtown area မှာကျတော့ထိုင်းလူမျိုးတွေအဆက်အရင်မကြိုက်ဘူးကြာ။ကျွန်တော်ထင်သလောက်ဒီအဆက်ကြီးမကြိုက်အဲ့လိုမျိုးပါနော်။တို့ရဲ့ consumer behavior ကျွန်တော်ဆောနာပြောခဲ့တယ်လို့ပဲဒီ consumer behavior ကျွန်တော်လေ့လာနည်းနည်းအများ adjust တော့လုပ်ရတာပေါ့ဗျာ။ထိုင်းကကျတော့ number 1ပြကျွန်တော်တို့ဒီ human resource ကျွန်တော်တို့အတွက်အများကြီးလွယ်ကူတယ်ဗျာ။ဒီ human resource ကဆိုကြတော့ကျွန်တော်ဒီမှာထိုင်းမှာကျွန်တော်မြန်မာလူမျိုးတွေအများကြီးရှိရယ်အဲ့တော့ဒီထိုင်းမှာကျတော့ဒီ human resource ကိုကျွန်တော်တို့လွယ်လွယ်ကူကူပို့ချလို့ရတယ်စင်ကာပူကျတော့ဒီဘက်ဒီ low skill worker တွေနည်းမယ်ဒီဘက်နည်းနည်းလေးဟိုဘယ်လိုပြောမလဲ office ဘက်ပေါ့เนาะအဲ့လိုမျိုးလေးညားရယ်ပြကျွန်တော်ဒီစားတောက်ဆိုင်လုပ်ငန်းကျကျွန်တော်တို့ team တစ်ခုဖွဲ့စည်းရတဲ့အခါဘဏ်ကောက်မှာတော့ကျွန်တော်ပို့အဆင်ပြေတယ်လို့တော့ကျွန်တော်ထင်တယ်ဗျဒီကကျွန်တော်တို့ recommend ပေးရတော့ဒီမာလာဟင်းပေါ့เนาะဒီကျွန်တော်တို့မာလာဟင်းနဲ့မှာပါတဲ့ဒီ ingredients တွေပေါ့เนาะအဲ့ဒါတွေကအမြဲကျွန်တော်တို့အမြဲလက်လက်ဆက်ဆက်မှာရေအဲ့အတွက် taste ကအမြဲ fresh ဖြစ်တယ်ဗျာပြီးတော့ကျွန်တော်တို့ရဲ့ unique ကတော့ဒီ taste ပါပဲကျွန်တော်ရဲ့ taste ကတော့အမြဲမပြောင်းလဲဘူးအမြဲကျွန်တော်တို့ဒီလဲချင်းလာလာတတ်သတ်မှတ်တယ်ဖြစ်အောင်ကျွန်တော်တို့ကဒီ quality control တွေလုပ်ထားတယ်ပေါ့ဗျာအဲ့အချက်လေးတွေကတော့ဒီကျွန်တော်တို့ဆိုင်ရဲ့အသာချက်တွေပါဗျာလူတွေကအမြဲတွားလာနေတဲ့အခါကျတော့ဒီ brand awareness ပို့ပြီးတော့ရတာမြန်တာပေါ့နော်ဒီအပြင်မှာ stand alone ဖွင့်မယ်ဆိုလို့ရှိရင်တော့အချိန်တစ်ခုတော့ပို့ပေးရမယ်လို့ကျွန်တော်ထင်တယ်ဗျဒီကျွန်တော်ဒီ shopping mall မှာကျတော့လူတွေကအမြဲတွားလာနေတဲ့အခါကျတော့ဒီကျွန်တော်တို့ brand လူသိမြန်တာပို့မြန်တာပေါ့ဗျကျွန်တော်တို့ဒီနှစ်ထဲမှာအနည်းဆုံး2ဆိုင်ကနေ3ဆိုင်ဖွင့်သွားပါမယ်ဗျကျွန်တော်ဒီအခုကျွန်တော်ဒီ terminal 21ဆိုရဲဒီသူတို့ရဲ့ shopping mall အသစ်ပေါ့ဒီ param 3ဆိုတဲ့နေရာမှာအဲ့ outlet မှာကျွန်တော်တို့တခုနောက်တစ်ခုကတော့ကျွန်တော်တို့ဒီ ari ဆိုတဲ့ area ပေါ့နော်အဲ့ဒီ area မှာအဲ့လိုမျိုးဒီ office worker တွေများတယ်အဲ့လိုမျိုး area တခုကိုကျွန်တော်တို့ v village ပေါ့ tenant village ဆိုတဲ့နေရာမှာကျွန်တော်တို့ဒုတိယဆိုင်နောက်တစ်ဆိုင်ကတော့ကျွန်တော်တို့ဒီအခုမှညှိနှိုင်းနေတော့ပေါ့နော်နေရာတော့အတိအကျမသိသေးဘူးအရင်ကဒီ stock market တွေဝင်မှုဆိုတော့ကျွန်တော်တို့ကဒီ way လို့ပါသေးတယ်ကျွန်တော်တို့အချိန်အများကြီးပေးပြီးတော့စူးစမ်းမှာဗျာဒီ stock market တွေဝင်ပေါ်အချိန်အများကြီးပေးပြီးစူးစမ်းရမယ်ဗျပထမအဆုံးဒီ company grow ဖြစ်အောင်အရင်လုပ်ရမယ်ကျွန်တော်တို့ဆိုင်ဝဲတွေအများကြီးဖွင့်နေအောင်ဆိုတော့ဒီ bank account တင်မဟုတ်ဒီပတရားဒီ area ပေါ့နော်တခြားမြို့နယ်တွေမှာလည်းလိုက်ပြီးဖွင့်နိုင်အောင်ကျွန်တော်တို့စူးစမ်းရမယ်အဲ့ဒီတော့မှကျွန်တော်ဒီ brand recognition ရမယ် brand recognition ရလို့ရှိရင်ကျွန်တော်တို့အရင်ဆုံးဒီ stock market မရောက်ခင်မှာကျွန်တော်တို့ဒီ big company တွေကစပြီးတော့ကျွန်တော်တို့စိတ်ဝင်စားမှုရှိလာနိုင်တယ်ဗျဒီအုပ်မှာကျွန်တော်တို့ဒီ minor group တို့ပါလို့ရှိရစားတော့ Bangkok မှာဒီသူတို့တွေကဒီစားတော့ဆိုင်တွေအဲ့လိုမျိုး potential ရှိရစားတော့ဆိုင်တွေကိုသူတို့ share ရတွေဝယ်တယ်အဲကျွန်တော်တို့အဲ stock market မရောက်ခင်ဒီဂျားထဲမှာတော့ဒီ step တွေအများကြီးတော့ကျွန်တော်ဖြတ်ရအောင်ပါဗျာအဲ့လိုမျိုးတွေရရှိရတယ်ကျွန်တော်တို့လူငယ်တွေတက်ပေါ့နော် networking ကအရေးမကြီးမဟုတ်အရေးကြီးရဗျာဒါပေမဲ့ကျွန်တော်တို့အလုပ်ဆက်လုပ်မှာအများသောအားဖြင့်ဒီ SME နဲ့ဆက်မှာSME လုပ်ငန်းမှာကျတော့ကျွန်တော်တို့ကကျွန်တော်ဗာလုံးနိုင်လေကျွန်မဗာလုံးနိုင်လေဆိုတာအရင်လုပ်ပြဖို့လိုတယ်ဗျအဲ့ကြရင်ဒီ networking ကသူ့အတူရောက်လာပါလိမ့်မယ်အဲ့မှာ bad networking တွေပါမယ် good networking တွေပါမယ်ပေါ့ဗျာအဲ့တော့ကျွန်တော်ပြောချင်တာကျွန်တော်တို့လူငယ်တွေအလုပ်စားလုပ်မယ်ဆိုလို့ရှိရင်ဒီ business network တွေကိုအရင်မရှာဘဲနဲ့ဒီကိုဗာလုံးနိုင်လေဆိုတာကိုအရင်စဉ်းစားဖို့အရေးကြီးတယ်လို့ကျွန်တော်ထင်ပါတယ်ဗျာဒီနောက်တစ်ခုကတော့ဒီကျွန်တော်တို့နိုင်ငံမှာဒီ business idea အကောင့်တွေရှိရလူငယ်တွေအများကြီးရှိရဗျာဒါပေမဲ့စီးပွားရေးဗျာအရင်နှိလို့တယ်ဗျာကျွန်တော်တို့နိုင်ငံမှာဆိုရင်ဒီလိုအပ်တဲ့အရင်းအမြစ်တွေကိုထုတ်ပေးနိုင်ရကျွန်တော်တို့ရဲ့အများဆုံးအဖြစ်ပေါ့နော်ကျွန်တော်တို့ရဲ့မိဘတွေပဲရှိတာအဲ့မှာကျွန်တော်ပြောချင်တာအရင်းအမြစ်နည်းတယ်များတယ်ဆိုတာထက်ဒီတတ်နိုင်နေတဲ့အကောင်ဆုံးလုပ်ပေးတာမျိုးကျွန်တော်ပြောချင်တာဗျာအဲကျွန်တော်တို့မိဘတွေလည်းခက်ခက်ခဲခဲရှောက်ပေးတာကျွန်တော်နားလေတယ်ဗျာဆုံရှုံမှုတွေဖြစ်မယ်ဟာစိုးရိမ်ကြတယ်ဒါပေမဲ့ကျွန်တော်တို့မြန်မာပြည်မှာမိဘတွေကတခါလေကြရင်အရင်စိုးရိမ်မှုလွန်ကဲပြီးတော့လူငယ်တွေကိုပေးမလုပ်တာတွေမလုပ်ပေးတာတွေအများကြီးရှိရဗျာအဲ့တော့ကျွန်တော်တို့လူငယ်တွေကလည်းမိဘတွေကိုတိကျ business plan နဲ့တိကျရှင်းပြမယ်မိဘတွေကလည်းဒီလူငယ်တွေကိုပို့ပြီးယုံကြည်ပြီးတော့ဒီလိုအပ်တဲ့ initial capital တွေထုတ်ပေးမယ်ဆိုရင်ကျွန်တော်တို့နိုင်ငံမှာလူငယ်စီးပွားရေးလုပ်ငန်းရှင်တွေအများကြီးပေါ်လာနိုင်တယ်ဗျာဒီ time မှာတို့နာမည်ရပြီးသား brand တွေဖြစ်တဲ့ဒီ MK Barbecue Plaza KFC Pepperless စသဖြင့်ပေါ့နော်တို့ brand တွေနဲ့ရှင်ပြီးတော့ဒီ market share ရဖို့ကြတော့အချိန်တစ်ခုပေးရတယ်စိတ်ရှည်ရတယ်ဗျဖြည်းဖြည်းချင်းနဲ့ကြာမှဒီ Thai customer တွေကလည်းကျွန်တော်တို့ဒီ Mala Spicy House ရဲ့ Mala အရသာကိုလက်ခံလာတာပေါ့နော်နောက်ထပ်ကျွန်တော်ဒီ Asia နောက်တစ်ခုကကြတော့ဒီ
ကျွန်တော် spicy house ကဘန်ကောက်မှာဖွင့်နေပြီဆိုပြီးတော့ဒီထိုင်းရောက်မြန်မာတွေကလည်းလာအားပေးကြရပြန်အဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ဗျာ